Dream Production ကနေစီစဉ်ထုတ်လုပ်တဲ့ပုံရိပ်ရုပ်ရှင်ဇာတ်ကားကို Director Chu Wei ရိုက်ကူးပုံဖော်တော့မှာဖြစ်ပါတယ်ပုံရိပ်ရုပ်ရှင်ဇာတ်ကားဟာဒရိုက်တာချိုဝီရဲ့ပထမဆုံးရုပ်ရှင်ဇာတ်ကားဖြစ်ပြီးဒီဇာတ်ကားထဲမှာကြော်ကြော်ဘူးအလင်းရောင်မေခင်မို့မို့အီရဲမွန်လူလူကောင်းထက်ညက်အင်ဒရီထက်ထက်တင်စာတွေကလေးတယောက်ဆောင်ဆွမ်းဆွမ်းနဲ့အနုပညာရှင်တချို့ပါဝင်တယောက်ဆောင်သွားမှာဖြစ်ပါတယ်ဒီဇာတ်ကားလေးကိုမှဒီအိုင်ဒီယာရတဲ့အကြောင်းရင်းတော့သူကဟိုဘယ်လိုလုပ်နေမှာဟောဟောတော့ဗောနော်ဒီတတိယဘူပိုင်းလေးကိုပိုင်နေပြီးတော့ဟိုရသပီးချင်တာအကြီးကပြီးတော့ဒီဇာတ်လမ်းမှာဆိုရင်သူကဒီတတိယဘူလည်းမကအောင်ဗောနော်ဒီစိုက်ကိုဇာတ်လမ်းလေးပါတယ်ပြီးတော့ဒီချစ်ဇာတ်လမ်းဗောနော်သုံးဝိုင်းတိုင်းချစ်ဇာတ်လမ်းလေးလည်းပါတယ်ပြီးတော့မိသားစုပြည်နာလေးလည်းပါတယ်ဆိုတော့ဘယ်ရသအစုံဗောနော်ဆိုတော့ပထမဆုံးကားမှာပြစ်သက်ကိုရသအစုံပြီးချင်တာပါပုံရိပ်ဇာတ်ကားမိတ်ဆက်ပွဲမှာတော့ပဝင်တယုတ်ဆောင်ထားတဲ့အနုပညာရှင်တချို့တက်ရောက်လာခဲ့ပြီးအဲ့ဒီထက်ကတယုတ်ဆောင်ကျော်ကျော်ဘူကတော့ပုံရိပ်ဇာတ်ကားရဲ့ဇလန်းကိုကြိုက်လို့သူ့အနေနဲ့ရွေးချယ်ခဲ့တဲ့အကြောင်းပြောပါတယ်ဒီကားလေးကတော့ဒီစိတ်ဝင်စားရဲ့ဇလန်းမျိုးစားလေးရဲ့မှာပါတဲ့လက်ခံရည်ယူပါတယ်ကျွန်တော်ပဝင်ရမယ့်ကရက်တာလေးကလည်းဟိုဒီကုန်ကကောင်းပါတော့ကျွန်တော်လုံးဝမပြီးသားဘူးကဒီကောင်ကောင်းနေတယ်ကျွန်တော်ပေါင်းပြီးပါတယ်ကျွန်တော်နောက်ပိုင်းဇာတ်ကားလေးတွေကိုကျွန်တော်ဝင်စားရမယ် character ကကျွန်တော်အတွက်စိတ်လှုပ်ရှားစေမယ် character မျိုးကိုပဲကျွန်တော်အဓိကထားပြီးတော့ဒီချိန်လေးတွေဖြစ်ပါတယ်ဗျာဟုတ်လေအတားရဲ့ဟိုဒါသမစဉ်အတိုင်းပါပဲသူနေရာမှာအတိုင်းအမေနေရာလေးကပါမယ်သားသမီးတွေဟိုတစ်ခုခုဖြစ်မယ်ဆိုရင်ပူရှေးတတ်တဲ့အမေနေရာလေးရပါပဲ